Radio NUG, the voice of National Unity Government of Myanmar, broadcasting for Myanmar Spring Revolution. Radio NUG is transmitting from shortwave 60 meter 17.79 megahertz at 8:30 a.m. and 25 meter 11.94 megahertz at 8:30 p.m. Myanmar Standard Time.မင်္ဂလာပါရှင်။အမျိုးသားညီညွတ်ရေးအစိုးရရဲ့အသံလွှင့်ဌာနရေဒီယို NUG ကိုမနက်ပိုင်း၈နာရီခွဲမှလိုင်းတူ60မီတာ19.9 MHz နဲ့ညပိုင်း၈နာရီခွဲမှလိုင်းတူ95မီတာ13.6 MHz တို့မှာဓာတ်ရိုက်ဖမ်းယူနားဆင်နိုင်ပါပြီရှင်။မင်္ဂလာအပေါင်းနဲ့ကြည့်ဆင်ကြပါစေ။အခုချိန်ကစပြီးရေဒီယို NUG စီစဉ်နေကိုဓာတ်ရိုက်အသံလွှင့်ပေးနေပါပြီ။မင်္ဂလာနံနက်ခင်းပါရှင်ရေဒီယို NUG နားဆင်နေကြတဲ့မိဘပြည်သူများနဲ့မြန်မာနိုင်ငံသူနိုင်ငံသားအပေါင်းတဘာဝဘေးဆရာနာရှင်ဘေးတို့ကနေကင်းဝေးပြီးကိုစိတ်နှပါဘေးကင်းလုံခြုံကြပါစေလို့ရေဒီယို NUG အဖွဲ့သားများကဆုတောင်းမေတ္တာပို့သလိုက်ပါတယ်ဒီကနေ့မတ်လ9ရက်နေ့ရေဒီယို NUG ရဲ့မနက်ခင်းအစီအစဉ်လေးကိုစတင်ထုတ်လွှင့်ပေးတော့မှာဖြစ်ပါတယ်ပထမဆုံးအနေနဲ့ရေဒီယို NUG ရဲ့စီးရီးသတင်းကောင်းလို့ချက်ကိုရန်နိုင်မှဖက်ကြားတင်ပြပြီးတော့မှာဖြစ်ပါတယ်ရှင်ရေဒီယိုအန်ယူဂျီသောရဆင်များမင်္ဂလာပါခင်ဗျာခုချိန်အစပြီး2024ခုနှစ်မတ်လ9ရက်မနက်ခင်းမှာတင်ပြပေးမယ်ရေဒီယိုအန်ယူဂျီစီးရီးသတင်းများကိုကျွန်တော်ရန်နိုင်ကဖက်ကြားတင်ပြပေးတော့မှာဖြစ်ပါတယ်ပထမဆုံးတင်ဆက်ပေးခြင်းနဲ့စီးရီးသတင်းကတော့ချင်းညီနောင်အဖွဲ့မှ CDF ကံပက်လက်ပူးပေါင်းတယ်ဆိုတဲ့သတင်းပဲဖြစ်ပါတယ်ချင်းပြည်နယ်ချင်းမျိုးသားရေးကိစ္စရပ်တွေမှာနိုင်ငံရေးစီရေးအရပူးပေါင်းဆောင်ရွက်နိုင်မှုဖွဲ့စည်းထားတဲ့ချင်းညီနောင်အဖွဲ့မှာ CDF ကံပက်လက်ပူးပေါင်းပါဝင်လာတယ်လို့ချင်းညီနောင်အဖွဲ့တွေကမတ်လ6ရက်မှာထုတ်ပြန်ပါတယ်။ချင်းညီနောင်အဖွဲ့တွေအနေနဲ့ချင်းပြည်အရေးချင်းတစ်မျိုးသားလုံးအရေးနဲ့ပြည်ထောင်စုအရေးကိစ္စရပ်တွေမှာချင်းညီနောင်အဖွဲ့ရဲ့စံတန်မိုးခံယူချက်ဘုံသဘောတူညီချက်တွေနဲ့ကိုက်ညီတယ်။ပြည်တွင်းပြည်ပဖွဲ့စည်းတွေလူပုဂ္ဂိုလ်တွေနဲ့ပူးပေါင်းပြီးအနာဂတ်ကာလမှာဒီမိုကရေစီစံနှုန်းတွေနဲ့ကိုက်ညီတဲ့အစိုးရတရက်ပေါ်ပေါက်လာတဲ့အထိလက်တွဲကြိုးပမ်းသွားမယ်လို့ထုတ်ပြန်ထားပြီးဖြစ်ပါတယ်။အဲ့ဒီသဘောထားယက်တီချက်တွေပေါ်ခြေခံပြီး CDF ကံပက်လက်နဲ့ချင်းညီနောင်အဖွဲ့တို့ကြားအကြိမ်ကြိမ်တွေးဆဆွေးနွေးခဲ့ပြီးပူးပေါင်းပါဝင်လာတာလို့သိရပါတယ်။ချင်းညီနောင်အဖွဲ့လက်ခံကင်ဆွဲထားတဲ့တရားမျှတခြင်းဒန်းတူညီမျှခြင်းမိမိကံကြမ္မာမိမိဖန်နီးခွင့်ရှိခြင်းအစရှိတဲ့ဘုံသဘောတူညီချက်တွေနဲ့အညီ CDF ကံပက်လက်ကိုမလ6ရက်နေ့ကစပြီးချင်းညီနောင်ဖွဲ့ဝင်အဖြစ်အတည်ပြုလိုက်တာလို့လည်းသိရပါတယ်ချင်းပြည်နယ်ချင်းမျိုးသားရေးကိစ္စရပ်တွေမှာနိုင်ငံရေးစီရေးရပူးပေါင်းဆောင်ရွက်နိုင်ဖို့ Zomi Federal Union ZFU PDF Zoland Chin National Organization CNO CNDF Chin National Council MINDET CDF MINDET တို့ဟာ2023ခုနှစ်ဒီဇင်ဘာလ30ရက်နေ့မှာချင်းညီနောင်ဖွဲ့ကိုစတင်ဖွဲ့စည်းခဲ့တာဖြစ်ပါတယ်CDF ကံပက်လက်ကိုချင်းညီနောင်အဖွဲ့ဝင်အဖြစ်တရားဝင်အသိမှတ်ပြုလိုက်ပြီးဖြစ်တာကြောင့်လက်ရှိမှာချင်းညီနောင်အဖွဲ့ဝင်ချင်းလက်နက်ကိုင်အဖွဲ့၅ဘွဲ့ရှိလာခဲ့ပြီလို့သိရပါတယ်ခင်ဗျာအခုတခါမိုးပြဲ PDF အမှတ်13939တရင်စစ်တနန်းစင်ပွဲပြုလုပ်တယ်ဆိုတဲ့စီးရီးသတင်းကိုလည်းတင်ဆက်ပေးခြင်းပါတယ်မိုးပြဲပြည်သူ့ကာကွယ်ရေးတပ်မတော် PDF 13939တရင်ကအပတ်စဉ်လေးမိုးမှန်တနန်းနဲ့အခြေခံစစ်တနန်းပြီးဆုံးပြီးတနန်းစင်ပွဲပြုလုပ်ခဲ့တယ်လို့သိရပါတယ်။မလ6ရက်နေ့မှာအပတ်စဉ်လေးမိုးမှန်တနန်းနဲ့ရဲဘော်တပ်သားအသစ်80အတွက်အခြေခံစစ်တနန်းပြီးဆုံးခဲ့ကြောင်းကိုမှတ်တမ်းတပ်ပုံတွေနဲ့ထုတ်ပြန်လာတာဖြစ်ပါတယ်။မိုးပြဲ PDF အမှတ်13939တန်းရင်ဟာရှမ်း၊ကယားနယ်စပ်မိုးပြဲနယ်ဖဲခုံမြို့နယ်တွေမှာဒေသတွင်းတော်လှန်ရေးဖွဲ့စည်းတွေနဲ့ပူးပေါင်းပြီးစစ်ကောင်စီကိုတိုက်ခိုက်နေတဲ့ PDF တန်းရင်တစ်ခုလည်းဖြစ်ပါတယ်ခင်ဗျာ။အခုဆက်လက်ပြီးမွန်ပြည်သက်ပါတီ AD မွန်ပြည်လွတ်မြောက်ရေးတပ်တော်နဲ့ဂလုံစစ်ကြောင်းတို့ပူးပေါင်းပြီးကြိုင်မျောအချင်းထောင်ကိုဘုံသီးချတိုက်ခိုက်ခဲ့တဲ့ဆိုတဲ့သတင်းကိုလည်းတင်ဆက်ပေးပါမယ်။မွန်ပြည်သက်ပါတီဆီယနာရှင်တိုက်ဖြတ်ရေး NMSP AD မွန်ပြည်လွတ်မြောက်ရေးတပ်တော် MLA နဲ့ဂလုံစစ်ကြောင်း Fist Wings နီးပညာ SUAVF G3 ဖွဲ့တို့ပူးပေါင်းပြီးကြိုင်မျောထောင်ကို drone နဲ့ဘုံသီးချတိုက်ခိုက်ခဲ့တယ်လို့ဂလုံစစ်ကြောင်းကထုတ်ပြန်ထားပါတယ်။မလ၄ရက်နေ့ညနေ၄နာရီအချိန်ကမှကြိုင်မျောချင်းတောင်ကို Face Win 3 drone နဲ့ drop bomb နှလုံးအသုံးပြုကအတံပေးချင်းကြောင့်တိုက်ခိုက်ခဲ့တာဖြစ်တယ်လို့ဂလုံစစ်ကြောင်းတောင်ရှိသူတို့ထံကသိရပါတယ်။ကြိုင်မျောထောင်အတွင်းကမတရားဖမ်းဆီးခံထားရတဲ့နိုင်ငံရေးကျင်းသားတွေကိုဒ
ော်လိုင်းတပ်သားများရဲ့လုံဆောင်နိုင်စွမ်းများတနေ့ထက်တနေ့ပိုမိုတိုးတက်လာကြောင်းနဲ့တော်လိုင်းအဟုန်ဆက်လက်မြင့်တက်နေကြောင်းကိုသတင်းစကားပါတာဖြစ်တယ်လို့ဖော်ပြထားပါတယ်တိုက်ပွဲတွင်စစ်ကောင်စီတပ်ဖွဲ့များထိခိုက်မှုအခြေအနေကိုစုံစမ်းနေဆဲဖြစ်ပြီးစစ်ကောင်စီဘက်ကတုံ့ပြန်တိုက်ခိုက်တာမျိုးမရှိခဲ့တဲ့အတွက်တော်လိုင်းရဲဘော်များအထိခိုက်မရှိခဲ့ဘူးလို့သိရပါတယ်စစ်ကောင်စီတပ်ဖွဲ့တွေကိုအချိန်မရွေးနီလန်းပေါင်းစုံနဲ့တိုက်ခိုက်နေမှာဖြစ်တဲ့အတွက်ပြည်သူလူထုအနေနဲ့ဘယ်သွားသွားသတိထားသွားလာကြဖို့အသိပေးထားပြီးစစ်ကောင်စီတပ်ဖွဲ့များကိုလည်းသတိမလွတ်စေနဲ့လို့ဂလုံးစစ်ကြောင်းကသတင်းစကားပါထားပါတယ်အခုတိုက်ခိုက်မှုဟာမွန်ပြည်သက်ပါတီဆီအနာရှင်တိုက်ဖြတ်ရေး NMSB AD နေနဲ့ဖေဖော်ဝါရီလ17ရက်နေ့ကတော်လိုင်းအင်အားစုများနဲ့ပူးပေါင်းပြီးစစ်ကောင်စီကိုတိုက်ခိုက်သွားမယ်လို့ထုတ်ပြန်ပြီးနောက်ပိုင်းပထမဆုံးအကြိမ်ပူးပေါင်းဖော်ဆောင်ခဲ့တဲ့စစ်စင်ရေးလည်းဖြစ်ပါလေခင်ဗျာအခုတခါစကိုင်းမုံရွာလမ်းပေါ်မှာစစ်ကားကိုမိုင်းဆွဲမှုမှာစစ်သား၄ဦးသေဆုံးနိုင်တဲ့ဒဏ်ရာရပြီးစစ်သားများပြစ်ခတ်မှုကြောင့်စီပေါ်စာကားမီးလောင်ပြီးအရသာ2ဦးသေဆုံးခဲ့ရတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။စကိုင်းတိုင်းစကိုင်းမြို့နယ်စကိုင်းမုံရွာလမ်းပေါ်မှာစစ်ကားကိုမိုင်းဆွဲတိုက်ခတ်ခဲ့ရမှာစစ်သား4ဦးသေဆုံးနိုင်တဲ့ဒဏ်ရာရခဲ့ပြီးစစ်သားတွေရဲ့ပြစ်ခတ်မှုကြောင့်စီပေါ်စာကားမီးလောင်ကအရသာ2ဦးသေဆုံးသွားတယ်လို့စကိုင်းမြို့နယ်သတင်းမှန်ပြန်ကြားရေးကမတ်လ6ရက်မှာထုတ်ပြန်ပါတယ်။မြင်းမူမြို့နယ်ကနေစကိုင်းဘက်ကလာတဲ့စစ်ကားတစ်စီးကိုတော်လိုင်းတပ်ဖွဲ့ကမတ်လ5ရက်မနေ့6နိုင်ခွဲချိန်ခန့်မှာစကိုင်းမုံရွာကားလမ်းပေါ်မှာမိုင်းဆွဲတိုက်ခိုက်ခဲ့ရာစစ်သား၄ဦးပြင်းထန်ဒဏ်ရာရကသေဆုံးနိုင်တယ်လို့ဆိုပါတယ်။မိုင်းဆွဲတိုက်ခိုက်ခံရပြီးတဲ့နောက်စစ်ကောင်စီတပ်ဖွဲ့တွေကစစ်ကားပေါ်ကနေပစ်ခတ်ခဲ့တာကြောင့်73စီတင်စီပေါ်စာကားကြီးထိမှန်ပြီးမီးလောင်သွားတယ်လို့သိရပါတယ်။စီပေါ်စာကားမီးလောင်ချိန်မှာစိုက်ကဲမောင်းလာတဲ့တားမီးလို့ယူဆရတဲ့အမျိုးသမီးတူနဲ့အသက်ဆင်းနေခန့်အရွယ်ကလေးငယ်တို့မီးလောင်သေဆုံးခဲ့တယ်လို့လည်းအသိပေးထားပါတယ်။မိုင်းဆွဲတိုက်ခိုက်ခံရတဲ့စစ်ကားဟာကားဘီးများကွဲပြီးပျက်စီးသွားခဲ့တယ်လို့လည်းသိရပါတယ်ပျက်စီးသွားတဲ့ကားကိုရထားရချိန်မှာအကြမ်းဖက်စစ်ကောင်စီတပ်ဖွဲ့တွေဟာပစ်ခတ်မှုတွေလှုပ်ဆောင်ပြီးလူရဲမှုတွေလှုပ်ဆောင်ခဲ့တယ်လို့အသိပေးထားပါတယ်ပျက်စီးသွားတဲ့စစ်ကားအတွက်ကားဘီးတွေကိုအရာဖက်မျိုးစာကားတစ်စီးနဲ့လာရောက်ပို့ဆောင်ခဲ့ပြီးသေဆုံးနိုင်ွယ်ရှိတဲ့စစ်သားတွေကိုတင်ဆောင်သွားတယ်လို့မိုင်းဆွဲခံရမှုကြောင့်ပျက်စီးသွားတဲ့ကားကိုလည်းပြန်လည်ပြင်ဆင်ပြီးမနက်7နာရီကျော်အချိန်မှာစကိုင်းဘက်ကိုဆက်လက်ထွက်ခွာသွားတယ်လို့စကိုင်းမြို့နယ်သတင်းမှန်ပြန်ကြားရေးကအတိပေးထုတ်ပြန်ထားပါလေခင်ဗျာအခုဆက်လက်ပြီးစကိုင်းမုံရွာလမ်းပေါ်မှာမိုင်းဆွဲတိုက်ခိုက်ခံထားရတဲ့စစ်ကောင်စီစစ်ကားအားအုံတော်ဘက်မှစကိုင်းမြို့ဘက်ကိုပြန်လည်ခေါ်ဆောင်လာစဉ်မိုင်းဆွဲတိုက်ခိုက်ခဲ့တဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်စကိုင်းမုံရွာလမ်းပေါ်မှာမိုင်းဆွဲတိုက်ခိုက်ခံထားရတဲ့စစ်ကောင်စီစစ်ကားအားအုံတော်ဘက်မှစကိုင်းမြို့ဘက်ကိုပြန်လည်ခေါ်ဆောင်လာစဉ်မိုင်းဆွဲတိုက်ခိုက်ခဲ့ပါတယ်မလာ၄ရက်နေ့ညနေ 9:15 မိနစ်ချိန်ခန့်မှာစကိုင်းမြို့နယ်စကိုင်းမုံရွာလမ်းပေါ်မှာမိုင်းဆွဲတိုက်ခိုက်ခံထားရတဲ့စစ်ကောင်စီစစ်ကားအားအုံတော်ဘက်မှစကိုင်းမျိုးဘက်ကိုပြန်လည်ခေါ်ဆောင်လာတဲ့အင်စည်းကားတစ်စီးစစ်ကားနှစ်စီးလူနာတင်ကားတစ်စီးပါရင်းနှံအားလမ်းခုလက်မှာလင်းယုံကြီးနောင်ပျောက်ကြားတပ်ဖွဲ့ကမိုင်းဆွဲတိုက်ခိုက်ခဲ့တယ်လို့သိရပါတယ်တိုက်ခိုက်မှုကြောင့်စစ်ကားကြီးတစ်စီးနောက်ပိုင်းနဲ့စစ်ကောင်စီတန်အားကြတပ်သားများတင်ဆောင်လာတဲ့လူနာတင်ရင်အားထိမှန်ခဲ့ပြီးထိခိုက်သေးဆုံးမှုများရှိနိုင်ကြောင်းစကိုင်းသတင်းမှန်ကဖော်ပြပါတယ်စစ်ကောင်စီဘက်ကရန်တန်းပစ်ခတ်မှုတွေပြုလုပ်ခဲ့ပေမဲ့လည်းတော်လိုင်းရဲဘော်တွေအထိခိုက်မရှိဆုတ်ခွာနိုင်ခဲ့တယ်လို့သိရှိရပါတယ်ခင်ဗျာအခုတခါပခုတ်ကူမြို့နယ်အတွင်းကာကွယ်တပ်ဖွဲ့ရဲ့ဇက်တိုက်စစ်စင်ရေးကြောင့်စကားဆ9ဦးသေဆုံးခဲ့တယ်ဆိုတဲ့သတင်းကိုလည်းတင်ဆက်ပေးပါမယ်မလ6ရက်မှာစစ်ရေးသတင်းကိုပခုတ်ကူမြို့နယ်ပြည်သူ့ကာကွယ်တပ်ဖွဲ့2ကအသိပေးဖော်ပြပါတယ်2024ခုဖေဖော်ဝါရီလ28ရက်နေ့မှာပခုတ်ကူမြို့နယ်ကိုဝင်ချီမြင့်ဂိတ်ရှိစကားဆများကို Facebook လေယာဉ်ငယ်များနဲ့1kg ဘုံသီးများဘုံကျဲချတိုက်ခိုက်ခဲ့တယ်လို့အတည်ပြုပါတယ်။မလာနှစ်ရက်နေမှာလည်းပခုတ်ကူမြို့နယ်အင်မေကျေးရွာဂိတ်စခန်းကို RC plane လေယာဉ်ငယ်များနဲ့ဘုံသီးများကျဲချတိုက်ခိုက်ခဲ့ပြီးမလာ3ရက်နေမှာပခုတ်ကူမြို့နယ်ကံတော်ကျေးရွာတွင်အထိုင်ချနေတဲ့စစ်ကောင်စီတပ်သားများကို rocket အလုံးရေ30ကျော်နဲ့ပစ်ခတ်တိုက်ခိုက်ခဲ့ပါတယ်။မလာ9ရက်နေမှာပခုတ်ကူကထွက်လာတဲ့စကားဆထောက်ဖို့စစ်ကြောင်းကိုလမ်းတစ်လျှောက်လိုက်လံမိုင်းဆွဲတိုက်ခိုက်ခဲ့တယ်လို့အတည်ပြုပါတယ်။အဲ့ဒီတိုက်ခိုက်မှုတွေအတွင်းစကားဆ9ဦးသေဆုံးပြီးအများအပြားဒဏ်ရာရရှိခဲ့တယ်လို့သိရပါဗျ။အဲ့ဒီတိုက်ခိုက်မှုတွေကိုမဟာမိတ်တပ်ဖွဲ့များနဲ့စစ်တေသလိုက်ပူးပေါင်းပြီးပခုတ်ကူမြို့နယ်ပြည်သူ့ကာကွယ်တပ်ဖွဲ့နှင့် PKU ပခုတ်ကူမြို့နယ်ပြည်သူ့ကာကွယ်တပ်ဖွဲ့နှင့်တူရင် TR ပခုတ်ကူမြို့နယ်ပြည်သူ့ကာကွယ်တပ်ဖွဲ့နှင့်ရွှေညာမြေပခုတ်ကူမြို့နယ်ပြည်သူ့ကာကွယ်တပ်ဖွဲ့နှင့် Black Cheetah နဲ့ပခုတ်ကူမြို့နယ်ပြည်သူ့ကာကွယ်တပ်ဖွဲ့ Yan Force UG Yan Force UG တို့ကပူးပေါင်းဆောင်ရွက်ခဲ့တာဖြစ်ပါလေခင်ဗျာ။အခုဆက်လက်ပြီးလိန်လေအလုတ်ခေါ်စာမှစစ်ကောင်စီရဲ့တပ်သားစုဆောင်းခြင်းခံရသူတို့
မန္တလေး PDF တန်အလင်းဝင်လာတဲ့ဆိုတဲ့သတင်းကိုလည်းတင်ဆက်ပေးပါမယ်။စစ်ကောင်စီရဲ့လိန်လယ်အလို့ခေါ်စာမှတပ်သားဖြစ်အထမစုဆောင်ခြင်းခံခဲ့ရသူတို့ပြည်သူကာကွယ်တပ်မတော်မန္တလေး MDY PDF တန်လက်နက်နဲ့တကွအလင်းဝင်လာခဲ့တယ်လို့သိရပါဗျ။ပြီးခဲ့တဲ့ February 9ရက်က MDY PDF တန်ရခိုင်ပြည်နယ်စစ်တွေးမြို့အခြေစိုက်အမှတ်908 engineer တရင်မှတပ်သားတက်ဇော်ဦးဆိုတဲ့သူက MA3 တလက်ကြည်ပေါက်၃ခု၊ကြည်250လို့ကိုယူဆောင်လာပြီးအလင်းဝင်လာခဲ့တာဖြစ်ပါတယ်။လူမှုကွန်ရက်ဆန်မျက်နှာမှာစစ်ကောင်စီရဲ့အလို့ခေါ်စာအတုနဲ့အလို့ခေါ်မှုကိုသွားရှောက်မိရာကတပ်သားစစ်စုဆောင်းခံခဲ့ရတဲ့၎င်းဟာအလင်းဝင်လာချိန်မှာစစ်မှုထမ်းသက်တစ်နှစ်နဲ့နှစ်လရှိပြီဖြစ်ပါတယ်။စစ်ကောင်စီကတပ်သားစစ်စုဆောင်းရမှာအွန်လိုင်းကတဆင့်အလို့ခေါ်စာအတုများနဲ့လိန်လယ်ခေါ်ယူခြင်း၊ဘူရာယုံကားကင်များမှာအယက်သမားမူရစ်စည်းသမားများကိုအထမခေါ်ဆောင်ခြင်းကိုယ်စိုးလူနိုင်သမားများအားခေါ်ထားခြင်းများကိုပြုလုပ်လေ့ရှိတယ်လို့၎င်းကပြောပြပါဗါတယ်။အဲ့ဒီတပ်သားဟာ2024ဇန်နဝါရီလ1ရက်နေ့မှာပြည်ဦးလေမြို့မှာမိုင်းတင်တဲ့လာတက်ပြီးနောက်ရှေ့တန်းကိုပါလာကတရကုန်းရွာစခန်းကိုဇန်နဝါရီလ6ရက်နေ့ညမှာရောက်ရှိခဲ့ပြီးရှေ့ရက်နေ့မှာမန္တလေး PDF နဲ့ချိတ်ဆက်မိပြီးအလင်းဝင်ခဲ့တာဖြစ်တယ်လို့ရှင်းပြပါဗါတယ်။အဆိုပါတပ်သားကကြံရှိနေတဲ့စစ်ကောင်စီတပ်သားများအနေနဲ့အာဏာယူနေတဲ့အဘတွေအတွက်ကိုကိုယ့်အသက်ကိုစည်သေးပြီးတိုက်နေပါနဲ့တော့ပြည်သူကိုကိုစားပြုတဲ့လက်နက်ကိုင်ဖွဲ့စည်းတဲ့ကိုဝင်ပါဖိတ်ခေါ်ပါတယ်လို့၎င်းကပြောဆိုထားပါလိမ့်ခင်ဗျာအခုတင်ပြခဲ့တဲ့စီးရီးသတင်းတွေကို Radio NUG သတင်းတောက်မင်းတီဟန်နဲ့ကိုခန့်နဲ့မင်းစစ်သွေးတို့ကပေးပို့ထားတာဖြစ်ပါတယ်ခင်ဗျာဗီဒီယိုအန်ယူဂျီမှဆက်လက်တင်လွှင့်ပေးနေပါတယ်အခုဆက်လက်ပြီးနောက်ဆုံးရပြည်တွင်းသတင်းများကိုတော့ငွေဦးမိုင်မှဖတ်ကြားတင်ပြပေးတော့မှာဖြစ်ပါတယ်ရှင်မင်္ဂလာမနက်ခင်းပါရှင်အခုချိန်ကစပြီးရေဒီယိုအန်ယူဂျီရဲ့မတ်လ9ရက်နေ့မနက်ခင်းပြည်တွင်းသတင်းများကိုဖတ်ကြားပေးပါတော့မယ်ကျွန်မကတော့ငွေမိုင်ဖြစ်ပါတယ်ရှင်စစ်ကောင်စီရဲ့အတင်းတမစစ်သားစုဆောင်ရေးလုပ်ငန်းစဉ်နဲ့ပတ်သက်ပြီးစိန်ခေါ်မှုကနေအခွင့်အလမ်းဖြစ်ပြောင်းလဲနိုင်ရဲ့အတွက်ဆောင်ရွက်သွားဖို့ရှိရလို့ပြည်ထောင်စုဝန်ကြီးချုပ်အသိပေးတဲ့သတင်းကိုဥစွာတင်ပြပေးပါမယ်စစ်ကောင်စီရဲ့အတင်းတမစစ်သားစုဆောင်ရေးလုပ်ငန်းစဉ်နဲ့ပတ်သက်ပြီးစိန်ခေါ်မှုကနေအခွင့်အလမ်းဖြစ်ပြောင်းလဲနိုင်ရဲ့အတွက်ဆောင်ရွက်သွားဖို့ရှိရလို့ပြည်ထောင်စုဝန်ကြီးချုပ်မန်းဝင်းခိုင်တန်းကဆိုရှယ်မီဒီယာမှာတဆင့်ဖော်ပြသည့်ပေးထားပါတယ်တင်းတမစစ်သားစုဆောင်ရေးလုပ်ငန်းစဉ်နဲ့ပတ်သက်ပြီးမဟာမိတ်အစုအဖွဲ့အသီးသီးနဲ့လည်းညှိနှိုင်းတိုင်ပင်ပြီးစိန်ခေါ်မှုကနေအခွင့်အလမ်းအဖြစ်ပြောင်းလဲနိုင်ရတဲ့အတွက်စုစုစီစီဆက်လက်ဆောင်ရွက်သွားကြဖို့ရှိပါတယ်လို့ဆိုပါတယ်စစ်မှုမထမ်းမနေရဥပဒေကိုအကြမ်းဖက်စစ်အုပ်စုကဖေဖော်ဝါရီ10ရက်နေ့မှာအသက်သွင်းခဲ့ပြီးနောက်စစ်ခေါ်ရေးအဖွဲ့များဖွဲ့စည်းခဲ့ပါတယ်ရှင်ဆလပီဂျာကာလာဒေသန္တရပြည်သူ့ချုပ်ရေးဖော်ဆောင်မှုဘုတ်ကော်မတီနဲ့မန္တလေးတိုင်းမကွေးတိုင်းမြို့နယ်ပြည်သူ့ချုပ်ရေးဖွဲ့များတွေ့ဆုံဆွေးနွေးပွဲပြည်တော်စုဝင်ကြီးနိုင်သူဝန္ဒတယောက်တဲ့တဲ့တင်ပြပါမယ်အမျိုးသားရင်သွေးရေးအစိုးရဂျာကာလာဒေသန္တရပြည်သူ့ချုပ်ရေးဖော်ဆောင်မှုဘုတ်ကော်မတီနဲ့မန္တလေးတိုင်းမကွေးတိုင်းမှာမြို့နယ်ပြည်သူ့ချုပ်ရေးဖွဲ့များတွေ့ဆုံဆွေးနွေးပွဲအစည်းအဝေးဒဇယ်မြင်းဆောင်2024ကိုမတ်လ6ရက်မှာကျင်းပခဲ့ပါတယ်အစည်းအဝေးမှာကြာကာလဒေသန္တရပြည်ထောင်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီအဖွဲ့ဝင်အလုံသမားဝင်ကြီးဌာနပြည်ထောင်စုဝင်ကြီးနိုင်သူဝနာမှအဖွဲ့မှစကားပြောကြားခဲ့ပါတယ်ထို့နောက်တက်ရောက်လာသောမြို့နယ်ပြည်ထောင်ချုပ်ရေးဖွဲ့ဝင်များမှမူဝါဒလိုင်းညွန့်ချက်များလုပ်ငန်းဆောင်ရွက်ချက်များမြေပြေခက်ခဲများနဲ့ပတ်သက်၍တရှိလိုသည့်များကိုမေးမြန်းခဲ့ကာဝင်ကြီးဌာန၌တာဝန်ရှိသူများမှပြန်လည်ဖြေကြားခဲ့ပါတယ်တွေ့ဆုံပွဲသို့ပြည်ထောင်စုဝန်ကြီးနိုင်သူဝနာမဦးဆောင်ကအမြင့်ထက်အတွင်းဝင်များဒုတိယအတွင်းဝင်များတွဲဖက်အတွင်းဝင်များဌာနဆိုင်ရာများမှတာဝန်ရှိသူများနဲ့မန္တလေးတိုင်းမကွေးတိုင်းမှမြို့နယ်ပြည်ထောင်ချုပ်ရေးဖွဲ့ဝင်များတက်ရောက်ခဲ့ကြပါရဲ့ရှင်တော်လှန်ရေးမှာ political economy structure မပြေနိုင်ရင်တကယ့် federal အနှစ်သာရကိုရနိုင်မှာမဟုတ်ဘူးလို့ဆိုတဲ့သတင်းကိုဆက်လက်တင်ပြပါမယ်တော်လှန်ရေးမှာ political economy structure မပြေနိုင်ရင်တကယ့် federal အနှစ်သာရကိုရနိုင်မှာမဟုတ်ဘူးလို့ဒုဝန်ကြီးဦးမော်ထွန်းအောင်က social media မှာသုံးသပ်ပြောကြားထားပါတယ်။ EITI ကကျွန်တော်ဘဝရဲ့မှတ်တိုင်တစ်ခုပဲစပြီးနှိုးဆော်ခဲ့တဲ့ MSG ဆိုတဲ့အရက်ဖက်အစိုးရစီးပွားရေးဖက်ကသုံးပွင့်ဆိုင်ထိုင်ပြီးမြန်မာနိုင်ငံရဲ့တရားစာရကဏ္ဍကနေရတဲ့အချိုးအမြတ်တွေသည်ပြည်သူထံစီစဉ်ဖို့မူဝါဒဥပဒေအခြေခံတွေပြောင်းလဲဖို့ကြိုးစားခဲ့တယ်။ဒါကြောင့်ပဲနိုင်ငံပိုင်စီးပွားလုပ်ငန်းတွေရဲ့စီမံခန့်ခွဲမှုအမှားတွေပေါ်ထုတ်နိုင်ခဲ့သလို Other account ဆိုတဲ့ဘီလီယံနဲ့ချီတဲ့ငွေစည်းတွေပေါ်လာသလို
ခရိုနီကက်ပီတလစ်ဇင်စနစ်ရဲ့ကျိုးစားလဲဆွဲနိုင်ခဲ့တဲ့ဆက်ဆက်ဥပဒေပေါင်း30ခုကျော်ကိုပြင်ဆင်တာအသက်ရေးဆွဲတာတွေလုပ်နိုင်ခဲ့တဲ့မနစ်ကတော့ EITI ယုံကဆက်သွယ်လာတဲ့သဘောထားမေးတာပေါ့ဘာဆက်လုပ်တင်တယ်လဲဆိုတာကိုဆယ်စုနှစ်တစုလောက်နီးပါကိုပြောထားတဲ့အပြင်ညှို့ချသွားတာကိုမြင်ရတယ်လို့ပဲဒီတော်လိုင်းရင်းမှာ political economy structure မပြေနိုင်ရင်တကယ်ဖက်ဒရယ်အနှစ်သာရကိုရနိုင်မှာမဟုတ်ဘူးလို့ဆိုပါရယ်ကျန်းဖက်စစ်အုပ်စုကနိုင်ငံတော်အာဏာကိုလူယူပြီးနောက်ပိုင်းမြန်မာနိုင်ငံအတွင်းတရားစာရတူဖော်ရေးကဏ္ဍကိုစစ်အုပ်စုကအထင်းကွယ်မဲ့လှုပ်ဆောင်ခဲ့ပါရယ်ရှင်စစ်ကောင်စီနဲ့ပူးပေါင်းဆောင်ရွက်ခဲ့တဲ့လွှဲကော်တက္ကသိုလ်ပါချုပ်နဲ့ဒူးချုပ်အပါအဝင်ဝန်ထမ်း၅ဦးကိုကရင်နီပြည်နယ်တရားရုံးကထောင်ဒဏ်2နှစ်နဲ့ဝေဒန်ချမှတ်ခဲ့တဲ့တဲ့ရင်ကိုနောက်ထပ်တင်ပြပါမယ်စစ်ကောင်စီနဲ့ပူးပေါင်းဆောင်ရွက်ရမှာအဓိကတာဝန်ရှိတဲ့လွှဲကော်တက္ကသိုလ်ပါမုတ်ကချုပ်နဲ့ဒုတိယပါမုတ်ကချုပ်အပါအဝင်ဝန်ထမ်း၅ဦးကိုထောင်ဒဏ်2နှစ်နဲ့ဝေဒန်ချက်6သိန်းစီချမှတ်ခဲ့လို့ကရင်နီပြည်နယ်တရားသူကြီးချုပ်ခုပိုးတွေကအတိအပြုပြောကြားထားကြောင်းPeople Spring Media ကဖော်ပြထားပါတယ်2023ခုနှစ်နိုဘာလကလွယ်ကောတက္ကသိုလ်မှခေါ်ထုတ်ခဲ့တဲ့နန်စီဒီယန်ဝန်ထမ်းများနဲ့၎င်းတို့ရဲ့မိသားစုဝင်204ဦးနဲ့အများစုကိုပြည်နှင်နှံချမှတ်ခဲ့ပြီးစစ်ကောင်စီနဲ့တရက်ပတ်သက်သူ5ဦးကိုမတရားအသိဆက်သွဲမှုဥပဒေပုံမှဆက်ခုမြင်ဆောင်တင်အရကရင်နီပြည်နယ်ရဲဌာနကတရားစွဲဆိုခဲ့တာဖြစ်ပါတယ်လွယ်ကောတက္ကသိုလ်မှကဲထုတ်လာခဲ့တဲ့နတ်စီဒီယံဝန်ထမ်းများနဲ့၎င်းတို့မိသားစုဝင်များကိုနတ်စီဒီယံဆိုင်ရာအထူးစုံစမ်းစစ်ဆေးရေးအဖွဲ့အဖွဲ့စီကစုံစမ်းစစ်ဆေးမှုများဖြင့်စစ်ဆေးဆောင်ရွက်ခဲ့ကြောင်းကရင်နီပြည်ကြားကာလအုပ်ချုပ်ရေးကောင်စီ IEC ကကနဦးဝတီပီထားပါရယ်နောက်ထပ်စစ်ကောင်စီနဲ့ပတ်သက်ဆက်နွယ်မှုရှိတဲ့နတ်စီဒီယံများနဲ့၎င်းတို့ရဲ့မိသားစုဝင်193ဦးကိုစစ်ကောင်စီရဲ့ရင်းနှီးများတွင်ပါဝင်ပတ်သက်ခြင်းမပြုရန်ကြောင်းရုံးများနဲ့လည်းအဆက်အသွယ်မပြုလုပ်ရန်ပြည်သူ့စံနှုန်းနဲ့ညီပြည်သူများနဲ့ယက်တီသွားရန်စတဲ့ကရီကဝက်များကိုခံဝန်လက်မှတ်ရေးထိုးစေကာကရင်နီပြည်ပြင်ပကိုနိုမာ28ရက်နေ့မှအပိသက်နေနှင်တန်းပြီးခဲ့တာဖြစ်ပါတယ်ထို့အပြင်ကြန့်ရှိနေတဲ့စစ်ကောင်စီနဲ့တိုက်ရိုက်ပတ်သက်ဆက်နွယ်သူတပ်မိသားစုဝင်၃ဦးကိုလည်းဆက်ပတ်ဆိုင်ရာအဥပဒေနဲ့ငီစုံစမ်းစစ်ဆေးနိုင်ဖို့တပ်ဆိုင်ရာစစ်ခုံရုံးကိုလွှဲပြောင်းပေးဖို့အရေးယူသွားမှာဖြစ်တယ်လို့ IEC ကထုတ်ပြန်ထားပါတယ်ရှင်။မန်တုံနတ်ဆန်နဲ့နမတူမျိုးနဲ့ကိုစစ်အုပ်ချုပ်ရေးကျင်းရချင်းဒီဒေသတွင်ပြည်သူများကိုချိန်ချောက်သည့်လုံရဟုငီနောင်၃ဖွဲ့ပြောတဲ့သတင်းကိုနောက်ထပ်တင်ပြပေးချင်ပါတယ်။မြောက်ပိုင်းမဟာမိတ်သုံးဖွဲ့အပြေဝထိန်းချုပ်ထားတဲ့မြို့တွေထဲကမန်တုံနတ်ဆန်နဲ့နတ်မတူမြို့နယ်တို့ကိုစစ်ကောင်စီကစေုပ်ချုပ်ရေးဥပဒေကျင့်သုံးမယ်လို့ကြေညာလိုက်တာဟာဒေသတွင်ပြည်သူတွေကိုချိန်ချောက်တဲ့လုပ်ရဖြစ်တယ်လို့ညီနောင်မဟာမိတ်သုံးဖွဲ့ကတုံ့ပြန်ပြောဆိုလိုက်ပါတယ်။မန်တုံနတ်ဆန်နဲ့နတ်မတူမြို့နယ်တွေကိုစေုပ်ချုပ်ရေးဥပဒေကျင့်သုံးမယ်လို့စစ်ကောင်စီကမတ်လ၄ရက်နေ့မှာထုတ်ပြန်ခဲ့တာနဲ့ပတ်သက်လို့ကိုကန်တက် MNDAတောင်းတက် DNLN နဲ့ရခိုင်တက်တော် AA တို့ကမတ်လ6ရက်မှာတုံ့ပြန်ပြောဆိုလိုက်တာပါစစ်ကောင်စီရဲ့ကြေညာချက်ဟာစစ်ကောင်စီနဲ့ညီနောင်မဟာမိတ်သုံးဖွဲ့တို့ကြားသဘောတူထားတဲ့ဟိုင်ကင်အပြစ်ခတ်ရစဲရေးသဘောတူညီချက်တွေကိုလက်တွေ့အကောင့်ထဲပေါ်ရမှာအခက်ခဲတွေဖြစ်လာမှာကိုစိုးရိမ်တယ်လို့လည်းအတည်ပြုထားပါတယ်ဟိုင်ကင်သဘောတူညီချက်ရရှားမြောက်ဒေသမှာပြစ်ခတ်တိုက်ခိုက်မှုတွေရစဲသွားတာကြောင့်တရုတ်မြန်မာကုန်သွယ်လောင်းကျောင်းတွေပြန်ဖွင့်နိုင်ဖို့တရုတ်မြန်မာနယ်ဆက်တင်းငိအချိုင်းရင်နဲ့မြောက်ပိုင်းဒေသတွင်စစ်ပီးတန်တင်ပြည်သူတွေပြန်လည်ထူထောင်နိုင်ရဲ့အတွက်ခိုင်မာတဲ့အပြစ်ရရေးလုပ်ငန်းစဉ်တွေပေါ်ဆောင်ဖို့ကတိပြုခဲ့ကြပြီးဖြစ်တယ်လို့သိရပါတယ်အဆိုပါဟိုက်ကင်သဘောတူညီချက်တွေကိုအကောင့်ထဲပေါ်တာသုံးသက်ဆွေးနွေးတာပြုလုပ်နိုင်ဖို့စာချုပ်မှာလက်မှတ်ရေးထိုးထားတဲ့အဖွဲ့အစည်းတွေတရုတ်အစိုးရအကူအညီနဲ့တရုတ်နိုင်ငံကုမင်းမြို့မှာတွေ့ဆုံဆွေးနွေးပွဲတွေပုံမှန်လှုပ်ဆောင်ခဲ့တာဟာဖေဖော်ဝါရီ29ရက်ကနေမတ်လ1ရက်နေ့အထိကျင်းပခဲ့တာနဲ့ဆိုရင်လေးကျွင်ရှိခဲ့ပြီးလို့ညီနောင်မဟာမိတ်သုံးဖွဲ့ကပြောပါတယ်အခုလိုနဲ့စက်တင်ငင်းရေးငင်းချိုင်းရေးအပြစ်ခတ်ရစဲမှုခိုင်မာရေးအပြင်ဟိုင်ကင်သဘောတူညီချက်စာချုပ်မှာပါတဲ့အချက်တွေကိုတဆင့်ပြီးတဆင့်ညှိနှိုင်းအကောင့်ထဲဖော်နေချိန်မှာစစ်ကောင်စီကညီနောင်မဟာမိတ်သုံးဖွဲ့အပြေဝထိန်းချုပ်ထားပြီးအုပ်ချုပ်ရေးလုပ်ငန်းတွေအကောင့်ထဲဖော်နေတဲ့မန်တုံနတ်ဆန်နဲ့နတ်မတူမြို့နယ်တို့ကိုစေုပ်ချုပ်ရေးကျင်းညာခြင်းဟာဒေသတွင်းပြည်သူတွေကိုချိန်ချောက်တဲ့လုပ်ရဖြစ်ပြီးဟိုင်ကင်သဘောတူညီချက်ကိုအခက်ခဲဖြစ်စေနိုင်တယ်လို့ညီနောင်မဟာမိတ်သုံးဖွဲ့ကထုတ်ပြန်ထားပါတယ်ရှင်
မကွေးတိုင်းမှာအကျန်းဖက်ဆေးဦးစုကြောင်းနှစ်လတာအတွင်းအမျိုးသမီး9ဦးနဲ့အမျိုးသား23ဦးစုစုပေါင်း30ဦးသေဆုံးခဲ့တဲ့တဲ့ကိုနောက်ဆုံးတင်ပြပေးချင်ပါတယ်။မကွေးတိုင်းမှာအကျန်းဖက်ဆေးဦးစုကြောင်းနှစ်လတာတွင်အမျိုးသမီး9ဦးနဲ့အမျိုးသား3ဦးစုစုပေါင်း30ဦးသေဆုံးခဲ့ရပါတယ်။နိုင်ငံရဲ့အကျဉ်းသားများကူညီဆောင်ရှောက်ရဲ့တင်မှကောက်ယူထားသောတဲ့အချက်အလက်များအရ2024ခုနှစ်ဇန်နဝါရီလ1ရက်နေ့မှမတ်လ6ရက်နေ့အထိမကွေးတိုင်း၌အကျန်းဖက်ဆေးဦးစုကြောင်းအမျိုးသမီး9ဦးနဲ့အမျိုးသား23ဦးစုစုပေါင်း30ဦးသေဆုံးခဲ့ပါတယ်။အဆိုပါ30ဦးနဲ့အသက်18နှစ်အောက်သေဆုံးသူ3ဦးနဲ့အသက်60နှစ်အထက်သေဆုံးသူ10ဦးပါဝင်ပါတယ်။ထို့ပြင်၎င်း30ဦးနဲ့သေဆုံးရသည့်အကြောင်းရင်းအနေဖြင့်ဖမ်းဆီးထိန်းသိမ်းပြီးနောက်တပ်ဖြတ်ခံရသူအရေအတွက်မှာ12ဦးဖြင့်အများဆုံးဖြစ်ပါတယ်။ထို့ပြင်အဆိုပါကာလအတွင်းမကွေးတိုင်း၌အကျန်းဖက်ဆေးဦးစုကအမျိုးသမီး2ဦးနဲ့အမျိုးသား18ဦးစုစုပေါင်း18ဦးကိုဖမ်းဆီးထိန်းသိမ်းခဲ့ပြီး၎င်းဖြင့်နိုင်ငံတော်ရှိအကြမ်းဖက်ဆေးဦးစုလျောက်ခံတရားရုံးများမှမတရားပုံမှန်များဖြင့်ထောက်နှံချမှတ်ခံရပြီးအကျဉ်းထောင်များ၌ထိန်းသိမ်းခံရဆဲစုစုပေါင်းအမျိုးသား3ဦးရှိခဲ့ပါတယ်ရှင်။အခုတင်ပြခဲ့တဲ့သတင်းတွေကို Radio UNG သတင်းထောက်မင်းတီဟန်ပုခတ်နဲ့မင်းစစ်သွေးတို့ကပေးပို့ထားတာဖြစ်ပါတယ်ရှင်။ဗီဒီယိုအညီကြီးရဲ့မနက်ခင်းအစီအစဉ်တွေကိုဆက်လက်အသံလွှင့်ပေးနေပါတယ်။အခုဆက်လက်ပြီးကဘာတိုင်းဆုံးမောင်စင်မုံရေးသားပြီးလွတ်လပ်ຫນွေဦးဖတ်ကြားထားတဲ့မတားလောင်းစီးပွားရေးလို့အမည်ရတဲ့တေယောစာကဏ္ဍကိုနားဆင်ရမှာဖြစ်ပါတယ်ရှင်။မတားလောင်းစီပွားရေးမအလာတာဖကဟန်ကြတယ်ဖအေကတတ်ထောင်အဲ့လေနိုင်ငံပိုင်တတ်ဖြတ်သိမ်းတေနာရှာတေနာရှာတယ်ဆိုတာစစ်သားရှာတာပြောတာရှာတာမှတေနာရှာဥပဒေထုတ်ပြီးတော့ကိုရှာတာတားကအသက်အာမခံကုမ္ပဏီထောင်လဇာတွေကတခါတည်းဖြတ်နှုတ်ကောက်ခွဖင်ချဘူဟာလို့ပြောတာပဲတေနာရှာပြီးတိုက်ပွဲဖန်တိုက်ပွဲဖန်ရတာလဲဘာမှမခက်ပြည်သူထောက်ခံမှုနဲ့တက်လာတဲ့အယတ်သားအစိုးရစီကနေအာဏာသိမ်းလိုက်တော့တိုက်ပွဲကမပြတ်တော့ဘူးလေနားရက်မရှိရှေ့တန်းမပြန်ဆိုသိကုန်ကြတော့တာကိုသိဆိုမသိမချင်းတိုက်ခိုင်းတာကလားသေးမသေးချာသလိုသေးတာသေးချာပေမဲ့သူတို့တားဖကအသက်အာမခံကြီးတွေမလျော်ပေးပဲအကြောင်းအမျိုးမျိုးပြညင်းတော့တာအေးလေကုမ္ပဏီထောင်ကလေးကလျော်ပေးခြင်းလို့မှမဟုတ်ပဲအစိုးရကအကောင်းအမိုက်ထဲကရွှေဆိုတာလိုအလောင်းပြန်ရသူတွေရှိတယ်သေစရင်ထုတ်ဖို့စစ်ဆေးရုံမှာမြင့်နိုင်ငယ်ကလေးနဲ့တွားရတယ်စစ်ဆေးရုံကကောင်တွေဘိုက်ခွေးနှမ်းပြီလေသူတို့ကမဟင်္ဂဘူးမပါရင်နုဟိုဟိုပဲအလောင်းသာအယိုးဆွေးတော်မယ်သေစရင်စာရွက်လေးကပေါ်မလာဇက်အေးပေါ်လာရင်လဲအာမခံကြီးကိုတခါတည်းအပြစ်မပေးပဲဖာကျွေးဆက်တယ်လို့ခွဲဆက်တာအလောင်းပါတာကယာတူးကြီးလို့လေတက်ရှိဘုံမူးကြီးတို့တော့မကဲပဲ KTV မယ်ပဲကဲထုတ်သွားတဲ့လေဘဲတွေကတမန်အကြက်စစ်သားအလောင်းတဲဖို့များဝေးရောအချင်းချင်းကလည်းအလောင်းကောက်ဖို့ထားမသိမရှင်းစိုးဘိုးကိုယ်တိုင်တက်နတ်နေတော့ပြစ်တတ်ထားခဲ့တာမျိုးအဲ့ဒီမုတ်ဆိုးမတွေဖတ်တဆိုးတွေအဖို့တော့စစ်ဆေးရုံတွေရှိသေစရင်ထုတ်ပေးပါမယ်အရေးသွေးခဲအောင်ဒူးတုတ်တောင်းပန်ပြီးရောပဲအမေအဲ့လိုအလောင်းကောင်ဖြစ်အတီးပြုတ်ပေးဖို့ကိုတောင်းပန်လုံးလို့များတနာပြီးပေးလိုက်မယ်မထင်နဲ့အနည်းဆုံး9000ပဲယာဒူးလိုက်ပေါက်ဈေးရှိတယ်ရက်လေဖိတ်စာလဲမတာဖြစ်ကြောင်းစာတီဖီကတ်ရမယ်မထင်နဲ့ရက်လေမဟင်းကားတာပါဖြဲနာဖြဲစားတာသေဆုံးကြောင်းတော့အတီးပြုတ်မပေးဟေးဟေးဟေးပဲအလောင်းပြန်မရတဲ့မတာလောင်းဖြစ်ကြောင်းအတီးမပြုတ်နိုင်တဲ့မိသားစုတွေအဖို့တော့ကို့လင်ကို့အဖေတေတာသိပေမဲ့တပိတ်သူရင်အမျှဝေရင်ပျောက်ဆုံးစရင်ကိုသာလက်ခံရတော့တာပေးထားတဲ့အာမခံကြီးတွေပလုံယုံတင်မကလိုင်းကန်းကပါထွက်ပေးရမှာမသေးစရင်သွင်းပေမဲ့6လကြာထိ
မဆက်သွဲလို့ဆိုပြီးလိုင်းခန့်ကလစ်ခိုင်းတာအဲ့ဒါမှတစ်လေတော့တာအာမခံကြီးကမရလိုင်းခန့်ကနေခွေးမောင်းတလို့မောင်းချခံရတဲ့ပြင်ပင်စင်လည်းမဟုတ်လစာလည်းမထုတ်သားဖာခံစားရင်တော့ရိုးမဲ့သူမရှိတဲ့ကိန်းဆိုင်တော်တာလေကဘာတိုင်ဆုံးမောင်းစစ်မောင်းဒီကနေ့ရဲ့နောက်ဆုံးအစီအစဉ်အနေနဲ့ PPTV ရဲ့နေ့စဉ်သတင်းများကိုတော့နေကြည်မှဖတ်ကြားတင်ပြပေးတော့မှာဖြစ်ပါတယ်ရှင်။ခုချိန်ကစပြီး PPTV သတင်းတွေကိုတင်ဆက်ပေးတော့မှာပါ။ကျမနေကြည်ပါရှင်။ပြမဆောင်တင်ဆက်ပေးမှာကတော့ကြောင်မီမော်ကြီးဝါမှာတက်ဆွဲထားတဲ့အကြက်ဖက်စစ်ကောင်စီနဲ့လက်ပါစီပြူစောထီစကန်ကို PDF တွေတိုက်ခိုက်တဲ့တဲ့ရင်မှာတရင်လိုက်တိုင်းထဝေခရိုင်လောင်းလုံမြို့နယ်ကြောင်မီမော်ကြီးဝါမှာတက်ဆွဲနေထိုင်တဲ့အကြက်ဖက်စစ်ကောင်စီနဲ့လက်ပါစီပြူစောထီစကန်ကိုမလ3ရက်နေ့ည9နာရီမှာတော်လိုင်းတက်တွေကသွားရောက်တိုက်ခိုက်ခဲ့တယ်လို့လောင်းလုံမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ LNPDF ကထုတ်ပြန်လိုက်ပါတယ်အဆိုပါတိုက်ပွဲမှာတော်လိုင်းတပ်ဘက်က80မမလက်နက်ကြီးလက်နက်ငယ်တွေနဲ့စတင်ပစ်ခတ်တိုက်ခိုက်ခဲ့ပြီးရန်သူဘက်မှလည်းလက်နက်ကြီးလက်နက်ငယ်တွေနဲ့ပြန်လည်ခုခံပစ်ခတ်ခဲ့တယ်လို့ဆိုပါတယ်တိုက်ပွဲဖြစ်ပွားချိန်မိနစ်20ကြာပြီးနောက်အကြမ်းဖက်စစ်ကောင်စီတပ်တွေဘက်မှထိခိုက်မှုကိုစုံစမ်းနေပြီးတော်လိုင်းရဲဘော်တွေဘေကင်းစွာဆုတ်ခွာနိုင်ခဲ့တယ်လို့ဖော်ပြထားပါတယ်စစ်စီလောင်းလုံမျိုးနဲ့ပြည်သူကာကွယ်လက်ပြတက်စုတောသားတက်စုနဲ့ဂလုံးတက်စုစတဲ့တော်လဲတက်စုတွေကပူပေါင်းပြီးတွားရောက်တိုက်ခိုက်ခဲ့တာလို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်ထမံတင်ဆက်ပေးမှာကတော့ကျန်းဖက်စစ်ကောင်စီကြောင့်ပအိုဒေသမှာ42ရက်တာအတွင်းရဲသား58ဦးသေဆုံးပြီးတသိန်းနီးပါးစစ်ဘေးရှောင်နေရတဲ့တဲ့မှာချမ်းပြည်နယ်တောင်ပိုင်းပအိုဒေသမှာရဲပေါင်း42ရက်တာအတွင်းအကျန်းဖက်စစ်ကောင်စီရဲ့အကျန်းဖက်လုပ်ရဲကြောင့်ရဲသားပြည်သူ58ဦးသေဆုံးပြီးပြည်သူတသိန်းနီးပါးစစ်ဘေးရှောင်နေရတယ်လို့ပအိုလူငယ်အစည်းအရုံး PYO မှထုတ်ပြန်လိုက်ပါတယ်ရဲသားပြည်သူတေဆုံစီရင်တဲ့မှာ6လသားရွယ်ကလေးငယ်တအူးနဲ့အသက်5နှစ်မှ10နှစ်အကြားယောက်ျားလေးတအူးနဲ့မိန်းကလေး3ဦးတို့ပါဝင်ပြီးကလေးငယ်တေဆုံမှုစီရင်မှာ2ဦးလေးချောင်းတိုက်ခိုက်မှုကြောင့်တေဆုံရခြင်းဖြစ်ပြီးလက်သားရွယ်ကလေးငယ်ပါဝင်3ဦးမှာလက်နက်ကြီးထိမှန်တာကြောင့်တေဆုံရခြင်းဖြစ်ပြည်လို့ဆိုပါတယ်ဒါပြင်42ရက်တာအတွင်းအကြမ်းဖက်စစ်ကောင်စီကလေးချောင်းတိုက်ခိုက်မှု382ကြိမ်နဲ့အထက်ပြုတ်လုခဲ့ပြီးလက်လက်ကြီးပစ်ခတ်မှု1135ကြိမ်နဲ့အထက်ပြုတ်လုခဲ့တယ်လို့သိရပါတယ်။အဆိုပါအကြမ်းဖက်လုပ်ရတွေကြောင့်အရသာပြည်သူ58ဦးသေဆုံးပြီးအရသာပြည်သူ59ဦးထိခိုက်ဒဏ်ရာရရှိခဲ့တဲ့အပြင်အရသာပြည်သူ18ဦးဖမ်းဆီးခံရပြီးအဆောက်အအုံအပေါင်း185လုံးထိခိုက်ပျက်စီးခဲ့ရတယ်လို့ထုတ်ပြန်ချက်မှဖော်ပြထားပါတယ်။တော်တာရှင်များခင်ဗျာယခုနားဆင်နေကြတဲ့ Radio UNG ရဲ့အစီအစဉ်တွေကို Radio လေးလိုင်းပေါ်မှာတိုက်ရိုက်ဖမ်းယူနားဆင်နိုင်တယ်လို့ website YouTube Telegram Facebook အစရှိတဲ့အခြားသော internet platform မျိုးစုံမှာလည်းမနေ့တစ်ချိန်ညတစ်ချိန်ပုံမှန်ထုတ်လွှင့်ပေးလျက်ရှိပါတယ် YouTube ပရိသတ်များအနေဖြင့် Radio UNG Channel ဖြစ်တဲ့ youtube.com/@radiounggmyanmar မြန်မာကိုဝင်ရောက် subscribe လုပ်ထားပြီးတော်လိုင်းရအတွက်ထောက်ပို့ဝင်ငွေများကိုတစ်ဖက်တစ်လမ်းကပါဝင်ကူညီနိုင်တဲ့အကြောင်းအသိပေးတင်ပြအပ်ပါတယ်ခင်ဗျာဒီကနေ့ကတော့ဒီညနေပဲ Radio NUG ရဲ့အစီအစဉ်တွေကိုခေတ္တရန်နာလိုက်ပါမယ်ရှင်မြန်မာစံတော်ချိန်မနေ့၈နာရီခွဲနဲ့ည၈နာရီခွဲအချိန်တွေမှာပြောင်းလဲဆိုပြကြပါလို့ရှင်Radio NUG ကိုမနက်ပိုင်း၈နာရီခွဲမှာလိုင်းတူ16မီတာ 19.9 MHz နဲ့ညပိုင်း၈နာရီခွဲမှာလိုင်းတူ25မီတာ 17.6 MHz တို့မှာဓာတ်ရိုက်ဖမ်းယူနိုင်နိုင်ပါပြီရှင်။မြန်မာနိုင်ငံသူနိုင်ငံသားများကိုစိတ်နှဖျားစမ်းမချမ်းသာလို့ဘေးကင်းလုံခြုံကြပါစေလို့ Radio NUG ရဲ့ဖွဲ့သူဖွဲ့သားများကဆုတောင်းလိုက်ရပါတယ်။San Francisco Bay Area အခြေဆိုင်မြန်မာမိသားစုများနိုင်ငံတကာကစေတနာရှင်များလို့အားပေးကြရဲ့ Radio NUG ဖြစ်ပါတယ်ရှင်။အရေးတော်ပုံအောင်ရမည်